Okay တော့စက်ကူကလည်းမယူရသေးတော့မထူးပါဘူးကျွန်တော်ဒီလာလေးပုံမှာကျွန်တော်တစ်ချက်ပြပေးမယ်နော်ကျွန်တော်တို့ဒီလိုမျိုးရန်လေးတွေကသာဓာမိုးလေးတွေပေါ့ပဲသေးသေးလေးတွေပေါ့နော်ဒါလေးကျွန်တော်အခုကြားတဲ့အဆက်တော်မှာကြီးပါသေးတယ်နော် Okay ဒါလေးကကျွန်တော်ဆွဲလိုက်တာနည်းနည်းလေးကြီးသွားလို့ရှိရင်ခွတ်လို့ပြကြနော်အဲ့ကသေးမယ်နော်ဒါကျွန်တော်ရန်ရဲ့တကန်လေးကိုအခုမြင်တောင်ကျွန်တော်ပြပြီးတာပေါ့နော်ဒါလေးကရမ်းမို့လို့ထားတယ်ပြီးတော့စားပွင့်ရမ်းပဲဒီလိုလေးတွေပေါ့ဗျာနည်းနည်းလေးပိုကြည့်တာပေါ့နော်စားပွင့်ဒါအခုမြင်အောင်ပြပေးတာပေါ့နော်စားပွင့်ရမ်းလေးဒီကနေ့လာမယ်ပြီးရင်တရားပွင့်ရမ်းပေါ့တရားပွင့်ရမ်းတော့သူ့တဲ့ပိုကြီးပါပဲတရားကဲလေးတွေနော်โอเคဒါလေးတွေကကြော့ဒါလေးတွေကတရားပွင့်ရမ်းလို့ပဲတတ်မှတ်လိုက်တာပေါ့နော်ဒါအခုတို့မြင်အောင်ကျွန်တော်ပြပေးတာနော်ပြီးရင်အချို့မှုရမ်းပေါ့နော်ပြီးလို့ရှိရင်ကျွန်တော်အချုံမုတ်ရမ်းတဲ့ကြီးတဲ့ရမ်းပြားတွေပေါ့ဗျာနည်းနည်းပိုကြီးလာတာပေါ့နော်ဘလိုကြီးလာတာပေါ့နော်ပြီးလို့ရှိရင်ရန်ကောင်းကြံရင်လောင်ရမ်းပေါ့ဒီတက်ဆိုတော့ကျွန်တော်ပြောချင်တဲ့ဒီလိုရမ်းကြီးကြတော့မြင်ရလာပြီကျွန်တော်တို့အလုပ်လုပ်တဲ့ဘောင်ထဲမှာဒီရမ်းလောက်ကြီးကိုကျွန်တော်တို့ကနည်းနည်းလေးလုပ်လို့ရတယ်ပေါ့နော်ဒီဘက်ကျန်းအချုံမုတ်ရမ်းတွေပေါ့နော်ကျွန်တော်ပြောကြလိမ့်မယ်အခုအချုံမုတ်ရမ်းကြီးပါလို့ရှိရင်ကြောက်သားတွေပြက်မှာပေါ့ကြောက်သားတွေကျဲမှာပေါ့ခဏနေကျွန်တော်ပြောတဲ့အနေအထားကိုသုံးအောင်အားလုံးမပြေစရာနားလေအောင်ကြည်ပါလေ့လာပါမှတ်သားပါအားလုံးပြီးတော့မှအလုပ်လုပ်ပါအဲ့ဒါဆိုအဆင်ပြေလိမ့်မယ်ကျွန်တော်ဒီအချုံမှုရမ်းတွေအထီကိုရမ်းလေးတွေမစိုးဘူးဒါတွေကဝယ်လို့ရတဲ့ရမ်းတွေမှာပါတယ်လို့အခုအချုံမှုရမ်းတွေကိုဆွတ်သွားဝယ်ပြီးတော့ထည့်လိုက်လို့ကြောက်သားတွေကကျဲတောင်ကျုံသွားတာလည်းဖြစ်သွားအောင်ဆိုတော့အရာအားလုံးကအခုဒီကျွန်တော်တို့ခင်းတစ်ကြစတင်ပြီးတော့စတင်တဲ့အချိန်ကနေစပြီးတော့တဝက်တစ်ပြက်မှာတင်လိုက်ထွက်လိုက်တဝက်တစ်မှာတင်လိုက်ထွက်လိုက်အဲ့လိုလုပ်လို့အဆင်မပြေဘူးကြဘုလို့တင်မယ်ဘုလို့ပြင်လဲဘိုးအနေနဲ့လေးလာကြည့်တယ်ဆိုတော့အစာဆုံးလေးလာကိုသိတယ်တက်တယ်ဆိုတော့ကိုယ့်ကိုလုပ်ပေါ့ဗျာမသိလို့မတက်လို့လေးလာမယ်ဆိုလို့ရှိရင်လေအစာဆုံးပြေချလေးလာပြီးတော့မှဒီဟာလေးပေါ်ကိုချင်းချင်ပြီးတော့မှလုပ်ပါနော်ဆိုတဲ့ခါကျတော့ကျွန်တော်တို့ကဘာလို့ဒီလိုတွေသတ်မှတ်တာလဲဒီရက်အထိကိုကျွန်တော်တို့ကရန်ကိုကောင်းလို့ခေါ်မဲ့ကျွန်တော်တို့အသုံးပြုလို့ရတဲ့ရန်အနေထားဘက်ကိုသတ်မှတ်တယ်ဟိုဘက်ကတော့ကျွန်တော်အသုံးပြုလို့မရတဲ့ရန်အနေထားဘက်ကိုသတ်မှတ်လိုက်တယ်ပေါ့နော်ကြောက်တလုံးပေါ်မှာပေါ့နော်ဒါကကျွန်တော်တို့လုံးမဲ့အပိုင်းနဲ့မလုံးမဲ့အပိုင်းနှစ်ပိုင်းခွဲလိုက်တာပေါ့နော်ထပ်ပြီးတော့ကျွန်တော်ထပ်ပြောချင်တာကဒါကရန်ရဲ့ပုံစံအောင်ပဲပြောတာပါအခုကျွန်တော်ပြောတဲ့ရမ်းပုံစံတွေအကုန်လုံးကညီမှာမဟုတ်ပါဘူးကျွန်တော်ပြောတာဆိုအညီညာလေးရမ်းမှာကမလာပါဘူးเนาะရမ်းဆိုတာကပုံစံမျိုးစုံနဲ့လာပါတယ်เนาะခဏလေးပါတော့ဆန်ကယ်လေးကအရမ်းဖြစ်တဲ့ခါကျတော့စကားပြောတာအဆင်မပြေလို့ခဏရက်တာလိုက်တဲ့ခါကျတော့အာယုံကဒီမှာထည့်နေအာယုံကပြောင်းသွားနောက်တစ်မျိုးပြောင်းအဲ့လိုတော့နည်းနည်းတော့ဖြစ်နေတာခါကြလို့ရှိရင်နောက်ပိုင်းဆိုရင်တော့ကျွန်တော်ညားဘက်ကြတော့မှဗီဒီယိုရိုက်ပြီးတော့တင်မှုတော့များတယ်ပေါ့เนาะအများနဲ့တော့ကျွန်တော်တင်နေပေးပါမယ်နော်ဆိုတော့ဒါကရဟန်းနဲ့ပတ်သက်ပြီးတော့ကျွန်တော်လက်ရှိလောလောဆယ်ကျွန်တော်ပြောပြတာဆိုတော့အခုလိုအနေနဲ့ဒီရဟန်းကပါယုံနဲ့ရဟန်းကဟုတ်ပြီဒီမှာမုံမြက်လေးတွေပါနေတယ်ဆိုပြီးတော့ကောင်းတယ်ဆိုပြီးတော့အကြောက်ကိုဝယ်လို့ရှိရင်လေဖြစ်မှာလားဆိုတော့မဟုတ်သေးကြဘူးအဲ့ဒါလေးလည်းတစ်ချက်သတိထားအောင်နော်ဆိုတော့ရမ်းက6စလုံးရဲ့အသားတန်းကိုဘယ်နှမျိုးသူကစွမ်းရင်ပေးတယ်ဆိုတော့ကျွန်တော်တို့အနေနဲ့တစ်ချက်အရင်လေ့လာအောင် okay